computer နဲ့ video editing လုပ်ချင်တဲ့သူတွေအတွက် video editing အခြေခံကိုပြပြပေးပါမယ်။ video editing software တွေထဲမှာ Premiere Pro ကလုပ်ငန်းခွင်သော professional video editing software ဖြစ်ပါတယ်။ဆိုတော့ဒီနေ့ video မှာ Premiere Pro basic အကြောင်းကိုပြောကြတာပေါ့။ပထမဆုံးကျွန်တော်တို့ကဒီ Premiere Pro software ကိုကျွန်တော်ရဲ့ set ထဲမှာရှိအောင် install ထားပါဖြစ်ပါတယ်။ဒါကြောင့်ပထမဆုံးမိတ်ဆွေတို့ကကိုယ့်ရဲ့ set ထဲမှာဒီ Premiere Pro software ကိုဆိုင်ရနေဖြစ်ဖြစ်ဒါမှမဟုတ် internet ကနေဖြစ်ဖြစ်ဒါထည့်ပေးထားပါ။ဆိုတော့ပထမဆုံး Premiere Pro software တွေကိုဝင်ပါမယ်။ဒီနေ့ရောက်သွားပြီဆိုရင်တော့ကျွန်တော်တို့ကရေဦးဆုံး Premiere Pro မှာ project ဆောက်ရမှာဖြစ်ပါတယ်ဆိုတော့ဒီမှာ new project ဆိုတာလေးကိုနှိပ်လိုက်ပါအဲ့ဒီမှာကျွန်တော် project name ရေးရပါမယ်ဒါကိုယ့်ရဲ့ project name ကိုရေးပါကျွန်တော်ကတော့ဒါအစမ်းလေ့ကျင့်တာဖြစ်တဲ့အတွက် TSD test လို့ပဲပေးလိုက်ပါမယ်ပြီးရင်တော့ကျွန်တော် project location ဆိုတာရှိပါတယ်ဒီ project location ဆိုတာကကျွန်တော်တို့ project ကိုသိမ်းမဲ့နေရာကိုပြပြနေတဲ့နေရာလေးဖြစ်ပါတယ်ဒါဆိုတော့ဒီ project location မှာကျွန်တော်ကနောက်တစ်ခါကိုယ့်ရဲ့ project ကိုရှားလွယ်အောင်လို့ကျွန်တော်က desktop မှာတင်ထားပေးလိုက်ပါမယ်ဆိုတော့ကျွန်တော်ဒီအောက်က choose location ဆိုတာလေးနှိပ်ပြီးတော့ဒီမှာ desktop လေးရွေးပြီး choose လေးနှိပ်လိုက်ပါမယ်ဒါဆိုရင်ဒီ project ဒီ desktop ပေါ်မှာသိမ်းသွားမှာဖြစ်ပါတယ်ပြီးရင်တော့ create လေးနှိပ်ချလိုက်ပါဒါဆိုရင်ကျွန်တော်ဒီမှာ Premiere Pro ကိုဒါ project ဆောက်ပြီးသွားပြီပဲဖြစ်ပါတယ်ဒါပေမဲ့ဒီ Premiere Pro မှာကျွန်တော် project ဆောက်ပြီးချင်းမှာကျွန်တော်လုပ်ရမယ့်အရာတစ်ခုရှိပါတယ်အဲ့ဒါကတော့ sequence ဆိုတဲ့အရာကိုဆောက်ရပါတယ်ဒီ sequence ဆောက်ပြီးမှသာလည်းကျွန်တော်တို့က video တွေကိုဒီမှာ timeline ပေါ်လာမယ်ပြီးမှ edit လို့ရမှာဖြစ်ပါတယ်ပထမဆုံး sequence ဘယ်နားမှာသွားဆောက်ကမှာလဲဆိုရင်တော့ဒီမှာရှိတယ်ဒီမှာ new item လေးနှိပ်လိုက်ပါပြီးရင် sequence လေးနှိပ်လိုက်ပါအဲ့ဒီမှာကျွန်တော်တခြား sequence setting တွေပဲဆိုလို့ရွေးပြီးထားပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ကဒီမရွေးတော့ဘူးနဲ့ setting ကိုဒီခါလေးသွားလိုက်မယ်ပေါ့နော်သွားပြီးဒီမှာ editing mode မှာ custom ကိုကျွန်တော်ရွေးထားရတယ်ပေါ့နော် custom ကိုရွေးထားရမယ်တကယ်လို့ custom မရွေးထားဘဲနဲ့တခြားဟာတွေရွေးထားတယ်ဆိုရင်အဲ့ဒါဒီ custom ကိုထိတ်ဆိုးမှလိုက်ရှာပြီးပြန်ရွေးလိုက်ပါပြီးရင် time base setting မှာကျွန်တော်က30 frame per second ပေါ့နော်30ကိုကျွန်တော်ရွေးထားတယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ frame size ပေါ့နော် frame size ဆိုတဲ့ဟာမှာဒါလည်း horizontal နဲ့ vertical ရှိပါတယ်ဒီ horizontal နဲ့ vertical မှာရေးရမယ်နံပါတ်လေးတွေကကျွန်တော်တို့ကိုယ့်ရဲ့ video ratio ဖြစ်လာမယ့်အရာလေးတွေပဲဖြစ်ပါတယ်ဒီညမှာကျွန်တော်ကမိတ်ဆွေတို့ကို1920 1080ဆိုတဲ့ဟာလေးကိုပြပြပေးမယ်အဲ့ဒါလေးကဘာကိုပြောရလဲဆိုရင်ကျွန်တော်တို့ YouTube dimension ratio ပဲဖြစ်ပါတယ် YouTube dimension ratio တွေဒီကျွန်တော်1920 1080ပြီးရင်ဒီဘက်လေးမှာ16 ratio 9လို့ပေါ်ရင် YouTube dimension ratio ဖြစ်ပါတယ်တကယ်လို့တခြားvideo ratio တွေသိကျင်နေဆိုရင်တော့မိတ်ဆွေတို့က Google မှာဖြစ်ဖြစ်တခြား YouTube မှာဖြစ်ဖြစ်အဲ့ဒီ video ratio ဆိုပြီးတော့ရိုက်ရှာပြီးတော့ video ratio ရဲ့မှာ dimension တွေ number ကိန်းဂဏန်းတွေကိုတွားကြည့်ပြီးဒီမှာထည့်ပြီးတော့လည်းစမ်းကြည့်လို့ရပါတယ်ကျန်တာတွေကတော့ဘာမှမလုပ်တော့ဘဲနဲ့ okay ပဲနှိပ်လိုက်ပါမယ်ဒါလေးနှိပ်လိုက်တာနဲ့ကျွန်တော်ဒီဘက်လေးမှာအကွက်ကလေးပေါ်လာပါပြီဒီဘက်မှာလည်းကျွန်တော် timeline လေးတွေပေါ်လာပြီပဲဖြစ်ပါတယ်ဒီတိလောက်ခဲ့တာကတော့ကျွန်တော်က Premiere Pro မှာ project ဆောက်တယ်ပြီးရင် sequence ဆောက်တဲ့အဆင့်လေးပဲဖြစ်ပါတယ်အခုချိန်ကနေစပြီးတော့ကျွန်တော်ကဒီမှာ video file တွေပေါ့နော်ကို edit မဲ့ video file တွေကိုဒီမှာဒီ project တွေကိုထည့်တဲ့နည်းလေးပြပြပေးပါမယ် media import လုပ်တယ်လို့ခေါ်ပါတယ်ဆိုတော့ကျွန်တော်ဒီမှာ project ဆိုတဲ့ဒီမှာတက်လေးရှိရပေါ့နော်ဒီတက်လေးကိုကျွန်တော်တို့ကဒီမှာမပေါ်ခဲ့ဘူးပေါ့မတော်တဆမပေါ်နေဘူးဆိုရင်လည်းကျွန်တော်တို့ကဒီမှာWindows ကိုသွားလိုက်မယ်သွားပြီးတော့ကျွန်တော်ဒီအောက်လေးမှာ project ဆိုတာလေးရှိပြီးတော့ဒါဒီဘက်ကလေးဒါလေးကိုအမှန်ချစ်လိုက်တာနဲ့ဒီဘက်ဒါလေးကပေါ်လာမှာဖြစ်ပါတယ်အဲ project ဆိုတဲ့လေးကိုနှိပ်ပြီးတော့ကျွန်တော်ဒီဘက်မှာ sequence ကိုစောက်ခဲ့တဲ့ sequence ကိုတွေ့ရမယ်အဲ sequence ရဲ့ဒီဘက်ကလွတ်တဲ့နေရာမှာနှစ်ချက်နှိပ်လိုက်ပါနှိပ်လိုက်တာနဲ့ကျွန်တော်တို့ကိုလုပ်ချင်တယ်ပေါ့နော်ကို edit လုပ်ချင်တဲ့ video file ကိုရွေးပြီးတော့ import လုပ်လိုက်ရင် video file ကဒီ project တွေကိုရောက်သွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော် video တစ်ပုဒ်ကိုကျွန်တော်ရွေးလိုက်မယ်ပေါ့နော်ပြီးကျွန်တော်ဒီ video file တွေကိုရွေးပြီးတော့ import လေးနှိပ်လိုက်ပါမယ်ဒါဆိုရင်ဒီဘက်ဒီ video file လေးရောက်လာပြီဖြစ်ပါတယ်ဒီ video file လေးကိုကျွန်တော်ကဒီဘက်လေးမှာ drag and drop လုပ်ပြီးဒီဘက်လေးကိုကျွန်တော် timeline ပေါ်ဆွဲတင်ရအောင်ပါဖြစ်ပါတယ်ဒီမှာမဆွဲတင်ခင်မှာကျွန်တော်ကဒီ video file လေးကိုပေါ့နော်တီးတန်လေးပြန်ကြည့်လို့ရပါတယ်ဒါလေးကိုနှစ်ချက်နှိပ်ချလိုက်ရင်ဒီမှာ video file လေးကျွန်တော်ကြည့်လို့ရပြီပဲဖြစ်တယ်ပေါ့နော်ဒါလေးကိုနှိပ်ပြီးကြည့်ပါအဲ့လိုမျိုးကျွန်တော်ကြည့်လို့ရပါတယ်ဒါပေမဲ့ကျွန်တော်ဒီ video file ကဒီမှာ timeline ပေါ်မတင်ရသေးဘူး edit မလုပ်ရသေးဘူးလုပ်လို့မရသေးဘူးပေါ့နော်ဒါကြောင့်ကျွန်တော်ဒီ video file လေးကို select ပေးမယ်ပြီးရင်လက်လေးနဲ့ပေါ့နော် mouse လေးဖြည့်ပြီးတော့ဒီဘက်ကလေးကိုဆွဲချလိုက်ပါဒီလိုလေးဆိုရင်ရောက်သွားမယ်ပေါ့နော်အဲ့ဒီမှာသူကကျွန်တော် video file ရဲ့မှာ ratio ကဒီလိုမျိုးအရှည် ratio ဖြစ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော် sequence ဆောက်ထားတဲ့ ratio ကကြတော့ဒီလိုမျိုး YouTube ratio လိုမျိုးအရှည် ratio ဖြစ်တယ်ပေါ့ပြောရရင် ratio ချင်းမကိုက်နေဘူးပေါ့နော်မကိုက်နေတဲ့အတွက်သူက running လေးပေးတယ်ပေါ့running မင်းဒီလိုမျိုးမကိုက်နေဘူးပေါ့နော်အဲ့ကြတော့ကျွန်တော်အများတန်း key existing setting နဲ့နှိပ်ပြီးတော့တုပ်ပါတယ်အဲ့လိုလုပ်လိုက်တယ်လုပ်ပြီးရင်ကျွန်တော်ကဒီမှာဒီ video file လေးကအခုဆိုရင် ratio မကိုက်နေတာဖြစ်တဲ့အတွက်ပေါ်တဲ့အပိုင်းတွေပေါ်တယ်ပြက်နေတဲ့အပိုင်းတွေလည်းပြက်နေတယ်ပေါ့ပြန်ပြီးတော့ဒီ video file လေးကိုကျွန်တော်တို့ကအဲ့လေးချုံနေတာဖြစ်ဖြစ်ဥပဒေပဲလေးရွှေ့နေတာဖြစ်ဖြစ် location တစားတဲ့အနေလေးပြပြပေးပါမယ်အဲ့ဒါကတော့ကျွန်တော် video file တွေကို effect control ဆိုတဲ့ tab မှာသွားလုပ်ကမှာဖြစ်ပါတယ်
effect control လေးကျွန်တော်စပြီးပြပြပေးပါမယ်ကိုလိုချင်တဲ့ video file လေးကို click လေး select မှတ်ထားပါပြီးဒီဘက်ထိပ်မှာ effect control ဆိုတာရှိပါတယ်တကယ်လို့ effect control မတွေ့ခဲ့ဘူးဆိုရင်တော့ခုနကတော့ one to ကိုပြန်သွားပြီးတော့ effect control လေးကိုပဲတစ်ချက်လိုက်ရှာလိုက်ပါဒီမှာ effect control ပေါ့နော်အမှန်ကြည့်လက်ချထားရမယ်ပေါ့နော်ဒါလေးကိုတစ်ချက်နှိပ်လိုက်တာနဲ့ဒီဘက် effect control လေးပေါ်လာမှာပဲဖြစ်ပါတယ်ပြီးတော့ကျွန်တော်ဒီမှာ scale လေးနှိပ်လိုက်မယ် scale ဆိုတဲ့အောက်ကမှာကျွန်တော်တို့ကိုယ့်ရဲ့ video ကိုအချင်းချုပ်လုပ်မှာဖြစ်ပါတယ်ဒါ scale ပါဒီ scale လေးကိုဖြည့်ချလိုက်ပါတကယ်လို့ကိုကဒီ video select မှတ်ထားအောင်ဆိုရင်ပေါ်လာမှာမဟုတ်ပါဘူးတကယ်လို့ select မှတ်ထားမှတည်း effect control သွားနေဒါလေးကပေါ်လာမှာဖြစ်ပါတယ် scale လေးနဲ့ပြီးတော့ဒီဘက်ကကိတ်ကနန်းကစားလေးရပါတယ်ကျွန်တော်ကိတ်ကနန်းကိုမကစားတော့ဘဲနဲ့ဒီအောက်ကတက်ဘားလေးကိုပဲကျွန်တော်တို့အချင်းချုံလေးလုပ်မယ်ပေါ့နော်သူကနည်းနည်းလေးကျင်းလိုက်မယ်ဒီလိုမျိုးလေးကစားသွားတယ်အကြီးလုပ်မယ်ဒါကျေဖြစ်သွားမယ်ပေါ့နော်အဲ့လိုလေးကျွန်တော်လုပ်ပါမယ်တကယ်လို့ဟိုဘက်ဒီဘက်ကိုရွှေ့ကျင်နေဆိုရင်ရောဒီဘက်မှာ position ဆိုတာရှိပါတယ် position ဆိုတာကမှဒီဥစ္စာဒီ x ဒီဥစ္စာဒီ y ကို u အဲ့လိုမျိုးပေါ့နော် x ကိုကျွန်တော်များမယ်ဆိုဟိုဘက်ကိုရွှေ့ဒီဘက်ကိုရွှေ့လုပ်လို့ရတယ် y ကိုလုပ်မယ်ဆိုအပေါ်တက်မယ်အောက်ကိုချမယ်အဲ့လိုမျိုးကျွန်တော်တို့ကစားရတာဖြစ်ပါတယ်နော်ဒါလေးကတော့ကျွန်တော်က effect control သုံးပြတဲ့နည်းလေးကိုပြပြပေးတာပါဟုတ်ကဲ့ပါပြီးခဲ့တဲ့အဆင့်လေးကတော့ကျွန်တော်တို့ video file တွေကို input လုပ်တယ်ပြီးရင်ကျွန်တော် effect control သုံးပြတဲ့နည်းလေးပြပြပေးတာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်ဒီဘက်လေးမှာရှိတဲ့tools လေးတွေကိုကျွန်တော်ပြပြပေးပါမယ်ဒီဘက်လေးမှာရှိတဲ့ tools တွေထဲမှာကျွန်တော်အသုံးများတဲ့ tools လေးကျွန်တော်သုံးခုကိုပဲပြပြပေးသွားမယ်ပထမတစ်ခုကတော့ဒီမှာ selection tools ဖြစ်ပါတယ်တကယ်လို့ selection tool ကဒါလည်းဒီဘက်ဒါလေးတွေကိုလိုချင်တဲ့ view clip တွေကို select မှတ်ပြီးတော့လိုသလိုချိန်မယ်ညှိမယ်ပေါ့နော်ဒါ selection tools ပါနောက်တစ်ခုကတော့ကျွန်တော် razor tool ဖြစ်ပါတယ်ဒီ breaker ပုံလေးပေါ့နော် razor tool လေးနှိပ်ပြီးတော့ကျွန်တော်တို့ကဖြတ်ညက်ကတ်လုပ်တာဖြစ်ပါတယ်ဖြတ်ညက်ကတ်လုပ်တဲ့ tool လေးပေါ့နော်အဲ့ဒါကကျွန်တော်တို့ကိုဖြတ်ရှင်တဲ့နေရာလေးကိုrazor tool လေးနဲ့ back နဲ့ဖြတ်လိုက်တယ်ပြီးရင်အလဲမှာခြံပြီးကိုဖြတ်ရှင်တဲ့နေရာလေးကိုဖြတ်လိုက်တယ်ဒါဆိုရင် video file ဒီခုနကတော့တစ်ပိုင်းပဲရှိတာနဲ့ခုဆိုရင်၃ပိုင်းပိုင်းသွားယူရဖြစ်ပါတယ်အဲ့ကကြတော့ကိုမလို့ချင်တဲ့အပိုင်းတစ်ပိုင်းကို select မှတ်ပြီးတော့ keyboard က delete လေးနှိပ်ချလိုက်မယ်ဆိုရင်ပြတ်သွားမှာဖြစ်ပါတယ်တကယ်လို့ပြတ်သွားပြီးအခါကျကြားထဲမှာဟာကွက်လက်လေးကြံနေခဲ့တယ်ပေါ့နော်ဒီဟာကွက်လက်လေးကကျွန်တော်တို့ကြံနေလို့မရပါဘူးကြံနေမယ်ဆိုရင် video file ကြီးဒါနားလေးကြတော့အမဲပေါ်နေမှာဖြစ်တယ်ပေါ့နော်တကယ်လို့အဲ့လိုမျိုးမပေါ်ချင်ဘူးဆိုရင်ဟာကွက်လက်လေးကို select ပေးပြီးတော့ delete လေးနှိပ်ချလိုက်ရင်အလဲဟာကွက်လက်လေးပြတ်သွားမှာဖြစ်ပါတယ်ရှင်းနေအောင်လည်းကတ်သွားမှာပဲဖြစ်ပါတယ်ဒီလိုမျိုးလေးကျွန်တော်တို့ကဖြတ်ညက်ကတ်လေးတွေလုပ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့အသုံးများတယ်ဒီ test 2ဖြစ်ပါတယ် test 2ဒီကျွန်တော်တို့စာတန်းထုတ်တာတွေ caption ရေးတာတွေမှာဒီ test 2ကိုအသုံးပြုပါတယ်ကျွန်တော်စပြီးတော့ဒီ test 2လေးကို select မှတ်ပြီးကျွန်တော်ဒီပေါ်မှာကိုရေးချင်တဲ့နေရာလေးသွားထားလိုက်မယ်ပြီးရင်ကျွန်တော်ကရေးလိုက်ပါမယ်အဲဆိုရင်ကျွန်တော်ဒီမှာ hello ဆိုပြီးကျွန်တော်ရေးထားလိုက်တဲ့စာသားလေးကဒီနားလေးမှာပေါ့နော်ဒီနားလေးမှာပေါ်နေမှာပဲဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်ကရှေ့လေးကိုသွားခြင်းနဲ့ဆိုရင်ရှေ့ကိုဆွဲပြီးတော့သွားလို့ရတယ်နောက်ကိုလည်းဆွဲလို့ရပါတယ်တပုတ်လုံးကိုကျွန်တော်ကဒီ hello ဆိုတဲ့စာသားလေးနဲ့ပေါ်အောင်လုပ်လို့ရရပေါ့နော်ဒီပုံလုံးမှာ hello ဆိုတဲ့စာသားလေးပေါ်လာတော့မှာပဲဖြစ်ပါတယ် hello ဆိုတဲ့စာသားလေးကိုပြန်ပြင်ခြင်းနဲ့ဆိုရင်ဒီပေါ်လေးကို select ပေးပြီးပြန်ဖြတ်မယ်ပြီးရင်ပြန်ရေးမယ်ပေါ့နော်အဲ့လိုလေးပါပဲနော်ဒါပေမဲ့ကျွန်တော်ဒီစာသားတွေကအယောင်တွေပြောင်းတာတွေဘာတွေတော့ကျွန်တော်ဒီခု basic မှာတော့မပြောသေးပါဘူးဟုတ်ကဲ့ပါဒါဆိုရင်တော့မိတ်ဆွေတို့အနေနဲ့ဒီမှာ tools လေး၃ခုကြောင်းသိသွားလောက်ပြီးတင်ပါတယ်ပထမဒီ selection tools ပါဒီ selection tools မှာကျွန်တော်တို့ကဒီသွားပြီးတော့နှိပ်ပါ selection tool ပြောင်းနေပေါ့နော်ဒါပေမဲ့ဒီမှာ shortcut လေးရှိပါတယ်အဲ့ဒါကတော့ V ပါ V ကိုနှိပ်လိုက်ရင် selection tools ကိုသွားဖြစ်ပါတယ်ခုနက razor tool ကိုနှိပ်မယ်ဆိုရင်တော့သူ့ရဲ့ shortcut က C ဖြစ်ပါတယ် C ကိုနှိပ်မယ်ဆိုရင် razor tool လေးရောက်လာမှာဖြစ်ပါတယ်ခုနက test tool ဒီ D ဖြစ်ပါတယ် T ကိုနှိပ်လိုက်မယ်ဆို test tool လေးရောက်လာမှာဖြစ်ပါတယ်အခုဆိုကျွန်တော်က test tool လေးကိုရွေးပြီးတော့ဒီမှာtool လေးအတိုင်းလေးဖြစ်နေရပေါ့နော်အဲ့ဒါကိုကျွန်တော် video နှိပ်ချလိုက်မယ်ဆိုရင်ဒီမှာ selection tool လေးက automatic select သွားပေးပြီးတော့ကျွန်တော် selection tool နဲ့ကစားလို့ရပြီဖြစ်ပါတယ်အဲ့ဒီချိန်မှာကျွန်တော်က C နှိပ်ချလိုက်မယ်ဆိုရင် razor tool လေးဖြစ်သွားပြီပဲဖြစ်ပါတယ်အဲ့လိုမျိုးပါပဲပြီးရင် T နှိပ်လိုက်မယ်ဆိုရင် T လေး test tool လေးဖြစ်သွားပြီပေါ့နော်ပြီးမှ video နှိပ်ချလိုက်မယ်ဆိုရင်ဒါ selection tool လေးပြန်ဖြစ်သွားမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒါလေးကတော့ကျွန်တော်တို့ Premium Pro ရဲ့အခြေခံ basic သဘောတရားလေးတွေကိုပြပြပေးခဲ့တာပါဒီ video လေးကမိတ်ဆွေတို့အတွက်တန်ဖိုးရှိတဲ့ video လေးဖြစ်ပါတယ်နောက်တစ်ခါပြန်ကြည့်ရလွယ်အောင်လို့စေထားတာဖြစ်ဖြစ် share ထားတာဖြစ်ဖြစ်လုပ်တော့ခဲ့ပါဒီနေရာမှာအားလုံးကိုကြံစရာလေးတစ်ခုရှိပါတယ်ကျွန်တော်တို့ idea knowledge sharing မှာ Premium Pro basic online သင်တန်းလေးရှိပါတယ်သင်တန်းအကြောင်းအသေးစိတ်ကိုဒီ video description နဲ့ comment မှာရေးပေးထားပါတယ်ဒီနေ့ video လေးကိုကြိုက်တယ်ဆိုရင်တော့ like ပေးခဲ့ပါ comment မှာလည်း okay လို့ရေးခဲ့ပါကျွန်တော်တို့ idea knowledge sharing မှာလက်ရနိုင်တဲ့ online သင်တန်းတွေနဲ့ရယူနိုင်တဲ့ service တွေကိုဒီ video ရဲ့ description မှာရေးပေးထားပါတယ် IDK online class နဲ့ IDK digital ဆိုတဲ့ Facebook page တွေမှာလာရောက်အနံ့နိုင်ပါတယ်နောက်တဲ့ video မှာပြန်တွေ့ပါမယ်Bye bye